တရားရုံးကိုတင်သွင်းတဲ့ဥက္ကဋ္ဌတနတ်နဲ့လှုပ်ကြံခံရတဲ့တပ်သေးခံတပ်ပုံဟာတာမန်သူတွေသွားလို့မရတဲ့နေရာကရိုက်ထားတဲ့ပုံဖြစ်တယ်လို့နှစ်ဖက်ရှင်တွေကပြောပါတယ်ဒီသတင်းကိုအောင်သူကပြပုတ်ထားပါတယ်ရှင်ရန်ကုန်ပြည်သူဆိုင်ရာလေစိတ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအကြံပေးဥက္ကဋ္ဌကိုတနတ်သမားကြည်လင်းကတနတ်နဲ့ပစ်ပြီးလှုပ်ကြံနေတဲ့ပုံဟာအခင်းဖြစ်ပြီးမကြခင်မှာလူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန့်နှံ့ခဲ့ပါတယ်ဒါပေမဲ့အခုတက်တဲ့အဖြစ်တင်သွင်းထားတဲ့တက်တဲ့ကံပုံတွေထဲမှာအဲ့ဒီပုံမဟုတ်ပဲလေစိတ်ရဲ့တာမန်သူတွေဝင်လို့မရတဲ့လေစိတ်ပထမတက်ကနေရိုက်ထားတဲ့ပုံပါနေတယ်လို့နှစ်ဖက်ရှင်တွေကပြောပါတယ်အဲ့ဒီပုံကကျွန်တော်တို့က CCTV ဝန်ထမ်းတွေဖြစ်တဲ့တော့ဥစောတော်လွန်းလို့တော့မင်းရဲ့ company တွေထောက်တယ်ဆိုတော့သူတို့ဝန်ထမ်းတွေမေးတဲ့ခါမှာလေစိတ် CCTV ဝန်ထမ်းတွေပြောတယ်ဒီပုံက CCTV ပတ်တန်းနဲ့ကူးယူတဲ့ပုံမဟုတ်ဘူးဟုတ်ပြီနော်အဲ့ဒါပေါ်သွားပြီအဲ့တော့ဒီတနတ်နဲ့ချိန်နေဆိုတာခင်ဗျားတို့စဉ်းစားကြည့်မင်းသူမဆိုတနတ်တန်ကြမှာလားဟာပြစ်ပြစ်ဒုံခိုင်းဆိုပြီးမှာလားညင်လားအဲ့ချိန်မှာဆိုရင်တနတ်ကရိုက်လို့မမီရောက်ဘူးလေတနတ်ထွက်သွားပြီလဲသွားပြီတနတ်တန်ကြချင်းဒိတ်ဆိုလဲပြီဘလို့လို့ပဲချိန်တဲ့ပုံပေါ်မှာလဲချိန်တဲ့ပုံရတာဒီအကြောင်းရှိတယ်လို့ကျွန်တော်တို့ကြိုးရင်ပြီးတော့မပြစ်ခင်ကလေးကပြစ်တဲ့လူနောက်ကခြေစင်းနောက်ကတယောက်ယောက်ကစောင့်ကြည့်နေပြီးတော့ဓာတ်ပုံလိုက်တာအဲ့ဓာတ်ပုံကဘယ်အနေရပြီးတော့ဘလို့တင်နေဆိုတော့ကျွန်တော်တို့ကချိန်ကြီးကမှုစေရရှိလာရင်ကျွန်တော်တို့မေးရမှာတတိကဖြစ်တော့ရုံးကလက်ခံထားတယ်အဲ့ဒီပုံကလေရထွက်တဲ့ပုံပဲတရခံဘက်ကလိုက်ပါဆောင်ရွက်နေတဲ့ရှင်တွေကပြန်ခေါ်တတ်တည်စစ်ဆေးတဲ့အခါမှာဒီကိစ္စကိုဖော်ထုတ်လာခြင်းဟာခုခံမှုလမ်းကြောင်းပြောင်းလာတာလည်းဖြစ်နိုင်တယ်လို့တရားလွတ်တော်ရှင်တွေဥက္ကမုံထီကပြောပါတယ်နောက်ထပ်ဒီရဆန်းကျင်ဘက်နောက်တနေရာကနေပြီးတော့ဗျာပထမတက်ကနေပြီးတော့ဒီစိပထမတက်ထဲကနေပြီးတော့ရိုက်နေတဲ့ပုံတွေရှိနေသေးတယ်အခုတတ်တည်ကံတွင်းတဲ့အထက်မှာပါလာပြီအဲ့တော့အဖြစ်ခင်ကလေးကဖြစ်တော့မယ်ဆိုတဲ့အကြောင်းကိုသိပြီးတော့ဗီဒီယိုရိုက်ခွင့်ရှိနေသေးတယ်ဆိုရင်အဖြစ်ခင်ကလေးကဖြစ်တော့မယ်ဆိုတာသိနေပြီเนาะဖြစ်တဲ့ဆိုတဲ့အကြောင်းကိုလည်းရိုက်ဖို့အတွက်ကိုစင်ပြင်ပြီးထားပြီဆိုတဲ့အခါကျတော့ကြိုတင်ပြီးတော့ဆောင်ရွက်နေတယ်ဆိုတဲ့အကြောင်းညာတော့ပေါ်နေတယ်เนาะသို့တော်ညာလည်းပဲအဲ့ဒီလေစိတ်အပေါ်တားမှာရှိနေတဲ့အဖွဲ့အစည်းတွေကြည်လင်းတဲ့ဘယ်လိုပတ်သက်နေတယ်လဲဒါကျွန်တော်တို့ကမသိသေးဘူးအဝင်းခိုင်တို့အဝင်းစော်တန်းတွေကဘယ်လိုပတ်သက်နေတယ်လဲဒါလည်းကျွန်တော်တို့မသိသေးဘူးသို့တော်တေချာတာကတော့ဒီလူတွေနဲ့မကတူနောက်ထပ်လူတွေရှိနေသေးတယ်နောက်ထပ်အဖွဲ့ရှိနေသေးတယ်ဆိုတာကတော့ဒါကျွန်တော်တို့မြင်လာနေတဲ့အနေအထားပဲမက်လာ9ရက်နေ့ရုံချိန်မှာတော့ပြန်ခေါ်တက်တင်9ယောက်ကိုခေါ်ယူစစ်ဆေးခဲ့ပြီးနောက်တစ်ပတ်ရုံချိန်မှာလည်းပြန်ခေါ်တက်တင်9ယောက်ကိုခေါ်ယူစစ်ဆေးသွားဖို့ရှိပါတယ်လက်ရှိအချိန်မှာပြန်ခေါ်တက်တင်38ယောက်ပြန်လည်စစ်ဆေးဖို့တင်ပြထားပြီး26ယောက်စစ်ဆေးပြီးပါပြီကျွန်တော်အောင်သူပါခင်ဗျာဒီလိုကကျွန်တော်ဂျုံလို့အိမ်လို့ပြောတယ်ကျွန်တော်ဂျုံလဲဖို့အိမ်လဲဖို့ဘာတော်သားမှလည်းမကြနိုင်ဘူးဗီဒီယိုလေးလဲဆုံးလဲ450နှစ်အဲ့တော့ဘလုံးမနှစ်လဲစစ်တာပြင်းလဲဆိုတော့ကျွန်တော်ကလည်းမဟုတ်ဘူးပြ